ရှင်းညာကတရားနည်းနည်းဆက်ကြရအောင်နော်ဘုန်းကြီးညာကဝိညာဉ်လေးတစ်ခုနဲ့ပတ်သက်ပြီးဇဝိဇဝါဖြစ်သွားတယ်ပြောလိုက်တာလေဇဝိဇဝါဖြစ်နေပုံရပါတယ်နော်နည်းနည်းပြန်ပြင်ကြည့်ကြရအောင်တရားမင်းကြီးကမေတ္တူဇာလို့လဲရှင်းစလို့အဖြစ်ခေါ်တဲ့သူဇာတာပေါ့နော်ဩရိန္ဒေတမိဖြစ်ဖြင့်အချိန်ခါမှာတခွားတိရှိတခွားတိတွေလပ်ပြီးတော့ပြီးတဲ့ပွဲပေါ့နော်အဲဒီအချိန်ခါမှာဒီအဘိုးကြီးအိုကြီးကပါပြောလဲငါဟာသီလကိုထိန်းသိမ်းဆောင်ရှောက်တဲ့ပုဂ္ဂိုလ်ကိုသာလျှင်ပုဂ္ဂိုလ်တည်းကိုသာလျှင်ဒီတခွားတိကိုပေးပါတယ်ဆိုတဲ့စကားပြောပြောလိုက်တဲ့အချိန်ခါကျတော့လာပြီးဝယ်ယူနေတဲ့ပုဂ္ဂိုလ်တွေကလည်းပြန်လာတဲ့အချိန်ခါမှာလက်ကြီးအချင်းကြီးပြန်လာတယ်သူသားရဲ့မိဘနှစ်ပါးဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းသခွားတိသွားပြီးတော့ယူတော်လဲသခွားတိမရပဲလက်ကြီးအချင်းကြီးပြန်လာကြနော်ဒါကြောင့်သူ့မိဘဒီကိုသူသားကနေမင်းကြီးတယ်အဘိုးကြီးကနေပြီးတော့နော်တင်လက်စောင့်ရှောက်တဲ့ပုဂ္ဂိုလ်ကတည်းကပြေးတယ်လို့ရှင်သမီးပြောနေတယ်နော်နောက်တစ်ခုမိဘတွေကဘာပြောလဲအဲ့ဒီဝါကြလေးပဲနုနိမန္တဓာရိကသီလံခတိတဝဝတ္တန္တိဝတ္တန္တိဆိုတဲ့ပတ်တယ်လို့ရသိတဝဝတ္တတိဆိုပြီးမူခွဲတစ်ခုရှိကြောင်းဖော်ပြထားတယ်နော်ဒီကျေစရာကြီးတွေဘာသာပြန်ထားတာကတော့နော်ဘယ်လိုပါလဲဘာသာပြန်လဲအတ္တထောဣမန္တဤအဖို့ကြီးဤဓာရိကသူငယ်မတို့သည်ဤမန္တဤအဖို့ကြီးဤဓာရိကသာငယ်သမီးငယ်တို့သီလံခသီလံသီလကိုခတိတဝခဲစား၍ဝတ္တန္တိနုနာကြည်ပြီးပဲလာကြလေကုန်သလားသူကသီလစောင့်ရှောက်တဲ့ပုဂ္ဂိုလ်ကိုသာလျှင်ငါကတခွန်းကြီးကိုပေးမယ်လို့သူပြောနေတော့သူ့ရဲ့သားငယ်သမီးငယ်တွေဟာသီလကိုစားပြီးတော့ဉာဏ်ကြီးပါလာကြသလားဆိုကြည်ပြင်းလာကြတဲ့ပုဂ္ဂိုလ်တွေလားဆိုပြီးဒီလိုပြန်မေးနော်မယံသီလမေဝနာသနာမမယံငါတို့ဒီကသီလမေဝသီလအကြောင်းကိုပင်လင်းနာသနာမှမသိရှိကြပါကုန်ဒုက္ခရသီလအကြောင်းတော့နည်းနည်းမှမသိဘူးဆိုပြီးဒီလိုပြန်ပြောပြောလိုက်တဲ့အချိန်ကကျတော့မှသူသာကသူသာတာကသူ့အတွက်ဒီတခွတိယူလာပြီဆိုတာသိတဲ့အတွက်သူကိုယ်တိုင်သွားပြီးအဖိုးကြီးထမ်းပါဒီတခွတိတွေသွားယူတယ်ဒီသူဟာသီလထိမ့်သိမ်းစောင့်ရှောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးရရင်တင်ပြောလိုက်တော့အဖိုးကြီးကလည်းသဘောကျဘာဖြစ်လို့သူကဒီသီလကိုထိမ့်သိမ်းစောင့်ရှောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ဝန်ခံရတယ်ရင်ဘဝမှာနှစ်ပေါင်း900လောက်ဒီလောက်ကိုလုံခြုံအောင်ထိန်းသိမ်းစောင့်ရှောက်ခဲ့ပါလေနော်ဒီကနေ့ကမှတ်မိအောင်ပေါ့လေဘဝချင်းကအလွန်ဓိကနေတော့အတိဘဝကလည်းဒီလောက်ဒီနေ့စောင့်ရှောက်ခဲ့တဲ့အတွက်ဘဝတင်းဒီရဲ့တမိဘဝမှာလည်းဒီဒီလောက်ကိုထိန်းသိမ်းစောင့်ရှောက်တယ်ဆိုတဲ့အကြောင်းလေးကိုနားလဲဒီလိုဆိုရင်ကာမကုသိုလ်နဲ့ပတ်သက်တဲ့သုံးဖို့ဒါနကျင့်စဉ်ဒီလောက်ကျင့်စဉ်သမထကျင့်စဉ်ဘာဝနာကျင့်စဉ်ဆိုတဲ့ဒီကျင့်ဝပရိပါဒနဲ့ပတ်သက်လို့ရှိရင်ပေါ့အတုတို့ဖြင့်အတိတ်ပါရမီဆိုတာကအရင်မကြည့်ဘူးလားအရင်ကြည့်နေတယ်ပါရမီရှိတဲ့တော်ကောင်းတွေကသီလဆိုတာဘာဆိုတာကိုကြားလိုက်ချာနဲ့လလကူကူနားလည်နိုင်တဲ့သောအားမရှိဘူးလားရှိကြနော်အဲ့ဒါကြောင့်ကိုဒီနေရာမှာသူသာကလည်းသီလရဲ့ကျင့်ပရိပတ်ကြအသူရဏမင်းရဲ့တမိဖြစ်ပြီးတရားမင်းကလည်းခေါ်ဆောင်သွားပြီနော်နတ်ကြီးပါနတ်ကကြည်တိကကြည်တယ်ကအံကကြည်တယ်နဂရီခွေးတို့ရဲ့အကြီးကရာထူးကိုလည်းဗျာမင်းကြီးကအနှင်းပေးလိုက်ပါတယ်။ဘာကြောင့်ဒီလိုအနှင်းပေးရတယ်ဆိုတဲ့အကြောင်းကြီးကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲ။သူရဲ့သီလထိန်းသိမ်းစောင့်ရှောက်ခဲ့တဲ့ကုသိုလ်ကံတို့ရဲ့စွမ်းအားကြောင့်ဗျာမင်းကဒီလိုချီးမြှောက်ခွင့်ရခြင်းပဲဖြစ်တယ်။အကယ်၍သူကသီလကိုထိန်းသိမ်းစောင့်ရှောက်မှုမရှိဘဲဘိုင်းဘွားမှသာပါဏနိပါဒအစရှိတဲ့ထိုထိုကျင့်ဝတ်ပရိပတ်တွေကိုကြည်ကြံကြုတ်ကိုပွားများအထောက်ခံမယ်ဆိုရင်ဒါကြောင့်မြင်ကကြီးမြောက်ခြင်းတော်လဲကြီးမြောက်လို့ရနိုင်တဲ့အခြေအနေရှိသလားမရှိဘူးဒါပေမဲ့ဘုန်းကြီးလည်းကိုရှုနဲ့ကိုပြန်ပတ်တယ်ဘယ်လိုကိုရှုနဲ့ကိုပြန်ပတ်ဒီနေ့ယောဂီတို့ကဘုန်းကြီးကိုပြန်ပြီးတော့လမ်းလျှောက်ကြတယ်ဆရာတော်တဲ့တပည့်တော်လည်းကိုမွေးရထန်နေမှာပဲကိုပြောပါတယ်ဒါကြောင့်တပည့်တော်တောင်းချောက်ပဲတပည့်တော်ပြန်ပို့ပေးပါတယ်ဘယ်နဲ့တော့ဟုတ်ကြလားယောဂီတွေကိုတောင်ကြလေးပဲကိုပြန်တော့မယ်ဆိုပြီးလာလျှောက်ကြတယ်နော်နောက်တစ်ခါတော့ပြန်လာမှာပေါ့ဒါနဲ့ဘုန်းကြီးလည်းပြန်ပြလိုက်ပါလေတောင်ကြမှာဒီကမကြီးတွေကနှစ်ပေါင်း900ဆိုရင်နောက်ထပ်တစ်ခါပြန်လာရင်ဘုန်းကြီးလည်းမရှိတော့ဘူးလေတူတယ်ဟုတ်တယ်မဟုတ်လားပြီးတော့ကိုတောင်ကြလေးတော့ကိုမပြောင်းမွေ့ကြဘူးလားဟမ်ဟန်ကြပြီဟန်ကြပြီဟုတ်တယ်မဟုတ်လား
ဟေးဒါပေမဲ့လို့ဒီမှာဒီကတော်တရားကဘုရားရှင်ထမ်းမှာမိကုန်နေမိကျင်တော့ဘုရားရှင်ကလည်းပြန်ပြီးကြည့်လိုက်တဲ့အချိန်ခါမှာနေရှင်တန်ត្រာရှင်နည်းဆိုတော့အချိန်ခါကာလတို့ပတ်လုံးကာယကံစင်ကြယ်မှုတွေရှိခဲ့တယ်ဝစီကံစင်ကြယ်မှုတွေရှိခဲ့တယ်မနောကံစင်ကြယ်မှုတွေရှိခဲ့တယ်ဆိုတော့ဘုရားရှင်ကမြင်တော်မူတယ်အတုတုဖြင့်ညကပြောခဲ့တယ်လို့မနောကံစင်ကြယ်မှုဆိုတာကမမတ္တကျင့်စဉ်ဝိပဿနာကျင့်စဉ်တို့ဖြင့်မိမိရဲ့စိတ်အစဉ်ကိုထိကွက်နိုင်ပါမှမနောကံဆိုတာကစင်ကြယ်တဲ့သဘောရှိပါတယ်ဒါကြောင့်မဂ္ဂလူနဲ့မဖြစ်ခင်ဘဝတစ်ခုခုပေါ်လေဘယ်ဘဝကြီးလို့မပြောနိုင်တော့လဲရှင်ရှင်ပြည့်စင်တို့ရဲ့သာသနာတော်တွေမှာလည်းကဒီသမထဝိပဿနာကျင့်စဉ်တွေကိုသူနဲ့ထိုက်တန်တော့ပြင့်ခဲ့ပြီးဖြစ်တယ်ဆိုတာကတော့ခံမှန်းလို့ရတယ်နော်အဲဒီလိုကံကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေရှိနေတဲ့အတွေ့ဘုရားရှင်ကဘာခွင့်ပြုလိုက်တယ်ဘုဇဝတ္တဝမံပင်ဉ္ဇဉ္ဇိဟိမနသိသတိတတတတိဝပိညာသဟံအန္တံကရောမိတိဝတ္တဝါနတ္တုသမေနတ္တုသနေတကြမေယံကိစီတဇောတခုသောပြတနာကိုမနတိစိတ်၌ဣစ္ဆတိမေဖို့ယံအလိုရှိနေသည့်ပြညာအံတံပိမင်္ဂဖျားကိုတံပိညာထိုအမေပု္ပ္ပာပြတနာကိုပု္ပ္ပာမေညာလျှောက်ထားပါအဟံငါဖျားရှိသည့်တတတတိဝပြညာတထိုထိုသည်မိထိုင်သောပြတနာဤပင်လျက်အန္တအဆုံးအပိုင်းချကိုတည်တည်အကရောမိငါဖျားပြုလုပ်၍ပေးပြန်အံဒါကြတော့တရားသိစိတ်တဲ့မေးလို့တဲ့ပြဿနာတစ်ခုကိုရှိခဲ့မယ်ဆိုရင်ထိုမင်းတို့ကငါဖျားရှင်ကိုမေးပြီးတော့သင်ကအကြိမ်မေးမြန်းခဲ့မယ်ဆိုရင်သင်မေးမြန်းလိုက်တဲ့မေးခွန်းရဲ့မေးခွန်းပြဿနာရဲ့အဖြေရဲ့အဆုံးအပိုင်းအချက်ကိုငါဖျားထင်ရှားအောင်သင်ကိုပြုလုပ်ပေးပါမယ်ဆိုပြီးတော့ဖျားရှင်ကဒီလိုဖိတ်ကြားလိုက်တယ်ခွင့်ပြုလိုက်ခွင့်ပြုလိုက်တဲ့အတွက်ဘာဖြစ်လာလဲကတဝါကတောတကောဒေဝနာမင်းတော်ဘဂဝန္တဣမဘဂဝန္တဣမံဘဂဝန္တံပထမပညာအဘုတ်တိမေကွန်စလေးကူရက်ကနံပါတ်၁သူစီစဉ်ထားတဲ့မေကွန်တစ်ခုစမေးပြီသေကောဒီဝနာမင်းတို့နတ်တို့တင်တကြမင်းဒီကတဝကတော့ဘဂဝန္တဘုံတော်၆ပါးတခင်ဖျားရှင်ကကတဝကတော့ပြုအပ်ပြီးတော့ခွင့်ပြုချက်ရှိသည်ဖြစ်၍ဘဂဝန္တဘုံတော်၆ပါးတခင်ဖျားရှင်ကိုပထမရှင်ဦးသာသောဣမံပညာဣပြတနာကိုပုတ်အဘုတ်စီမင်းများလျှောက်ထားခဲ့လေပြီကျေဥ်သောပြဿနာတစ်ခုဒုက္ခစပြီးမေးတယ်။သူမေးလိုက်တဲ့မိကွန်းရဲ့အချင်းကိုနည်းနည်းအကျဉ်းခတ်ကြည့်ပါနော်။သူရဲ့အသိလေးမှဉာဏ်ပညာတွေဟာဘယ်အဆင့်တော့အထိရှိမယ်ဆိုတာကတော့နည်းနည်းလေးခံမှန်းလို့ရမယ်နော်။ဘာစမေးလဲ။ကိဉ္သံယောဇနာနုခောမာရိဒတေဝမနုဿာအတုရနာဂကန္တပ။ယေစိဉ္ဇေတန္တိပုထုကာယ။ဒီအဝိရာအတ္တန္တာအတ္တပတ္တာအပြပိဇဝေရေမုအဝိရိနောတိဣတိသာနေတံဟောတိအထသပဏ္ဏသဝေရတတန္တတပ္ပဒကပြသဗျာပိဇဝိဟရဏိသဝေရိနောတိမာရိဒာရှင်ခြင်းကင်းတော်မူပါပေသောမြတ်စွာဘုရားဒေဝသနတ်တို့သည်၎င်းမနုဿာသလူသားတို့သည်၎င်းအတုရာသအတုရာတို့သည်၎င်းနာဂာသနဂာတို့သည်၎င်းကန္တဘာသကကိတိကန္တဘဏတို့သည်၎င်းယေစီညေပုထုကာယအခြားတစ်ပါးကုန်သောတတဝါအစစာအမျိုးမျိုးတို့သည်၎င်းတန်တိရှိကြပါကုန်၏ဤထိုတတဝါအမျိုးမျိုးတို့သည်အဝေရညံညိုးကင်းကြကုန်၌ယက်အဒန္တဒန္ထခြင်းကင်းကြကုန်၌ယက်အတပတဆန့်ညီပယံသူကင်းကြကုန်၌ယက်အဗျာပိဇာစိစေတိကင်းကြကုန်၌ယက်အဝေရိနောယံသူမရှိကြကုန်ပဲအဝိရိနောယံမရှိကြကုန်မဲ့ဝိဟေရိမူနေထိုင်လို့ကြပါကုန်ဤမြတ်စွာဘုရားဤဒိသဤသို့လျှင်နေသထောတတဝါတို့ရဲ့တန်တန်၌ဟောတိစိတ်အကြံအစီဖြစ်နေပါသည်မြတ်စွာဘုရားအထသပဏ္ဏထောတို့ပင်စိတ်အကြံအစီထင်ရှားရှိနေသည်ဖြစ်ပါတော်လည်းပဲဒီထောတတဝါတို့သည်သဝေရယံရှိကြကုန်ဖြင့်သဝေရယံညိုနှင့်အတူတကွတန်တန်တန်ထခြင်းထင်ရှားရှိကြကုန်လျက်တတပတ္တသံညေပဲယံသူထင်ရှားရှိကြကုန်လျက်တဗျာပိစစိတ်ဆင်းရဲခြင်းအနှင်းစိတ်ဆင်းရဲခြင်းထင်ရှားရှိကြကုန်လျက်သဝိရိနောယံရှိကြကုန်လျက်ဝိဟရံတိနေထိုင်ကြရပါကုန်သည်မြတ်စွာဘုရားဤသည်ဤကဲ့သို့နေထိုင်ရခြင်းဒီကကိသံယောဇနာအနုခောအဘေသံယောဇဉ်အကြောင်းတရားကြောင့်ဝန်ဤမြတ်စွာဘုရားမြတ်စွာဘုရားလောကမှာလူသားတွေရှိကြတယ်နတ်တွေလည်းရှိကြတယ်လူသားတွေလည်းရှိကြတယ်အသူရာတွေလည်းရှိကြတယ်ငကားတွေလည်းရှိကြတယ်က
ကံတပ္ပကခြေတိနဲ့လေးလေးရှိကြတယ်အခြားအခြားသောတ attva တွေလည်းများစွာရှိကြပါတယ်မြတ်စွာဘုရားထိုတ attva တွေကယံညွတ်ကျင်းပြီးတော့လည်းနေထိုင်ခြင်းကြတယ်ဒံတခြင်းဒံခခြင်းကျင်းပြီးတော့လည်းနေထိုင်ခြင်းကြတယ်ဒံထတာကတော့ကာဇတံကမင်းပြင့်မင်းတမ်းမှလွတ်ပြီးတော့လည်းနေထိုင်ခြင်းကြတယ်ဒံငွေအတ္တခံရခြင်းဆိုတဲ့ဘိဓုကတိမှလည်းကျင်းလို့ပြီးတော့နေထိုင်ခြင်းကြတယ်သင်္ခိဘယံသူမရှိဘဲနဲ့လည်းနေထိုင်ခြင်းကြတယ်။သိခြင်းချင်းသိခြင်းချင်းနဲ့လည်းနေထိုင်ခြင်းကြတယ်။ယံသူများအလုံးသိခြင်းချင်းချင်းနဲ့လည်းနေထိုင်ခြင်းကြတယ်။ဘယ်နဲ့တော့ဟုတ်လားမဟုတ်ဘူးလား။ဟုတ်ပါဘူး။ဟုတ်ကဲ့နော်။နေထိုင်ခြင်းကြပြီမဲ့လည်းနေထိုင်ခြင်းနဲ့စိတ်ဓာတ်တို့မှသင်္ချာရှိကြပါတယ်မြတ်စွာဘုရား။ဒါပေမဲ့လို့ဒီလိုအလုံးသည်ယံနှင့်ယံညိုးနေနှင့်အတူတကွလာနေထိုင်ခြင်းကြရတယ်။ဒံထားခြင်းနဲ့အတူတကွနေထိုင်နေကြရပါတယ်။သင်္ကျင်ဘက်ယံသူတွေနဲ့အတူတကွနေထိုင်နေကြရတယ်။သိခြင်းချင်းနဲ့အတူတကွနေထိုင်နေကြရတယ်။ယံနေရှိပြီးတော့နေထိုင်နေကြရပါတယ်မြတ်စွာဘုရား။ဒီလိုနေထိုင်ရခြင်းဒီဘယ်လိုတန်ရောခြင်းအကြောင်းကြားဖြင့်ကြောင့်နေထိုင်ရပါသလဲဆိုပြီးတော့ပထမဥစ္စာ၊ရှင်းဥစ္စာဒီမေခွန်းလေးတက်ကုစမေးနော်။အဲ့ဒီခါကျတော့ဘာဖြစ်လဲ။ဣဒံသဘောဒီဝနာမိန်တော်ဘဂဝတ္တပညာအဘုဓိတ္တဘဂဝါပညာပုထောဘုရားခါတိဣဒံဤသို့လျင်သကောဒေဝနာမိန်တော်နတုတန်တေတရားမိန်တိဘဂဝန္တံဘုလို၆ဆုံးကိုကိုဖြင့်ပြည့်စုံတော်မူသောဘုရားရှင်ကိုဝိညာဉ်ပြတနာကိုအဘုသိမေမြန်လျောက်ထားကဲ့လေပြီးတတထုတကားတော်တကြားအဘဂဝါဘုလို၆ပါးသည်ဘုရားရှင်သည်ပညာပြတနာကိုပုံတော်မိမြန်အတ္တိဖြစ်၍ဗျာကာတိဖြစ်ကြတော်မူခဲ့ပြီးဘုရားရှင်ကပြန်ပြီးတော့အဖြေပေးတကားတော်တရားမင်းလိုက်တဲ့အချိန်ကမထုံမင်းကိုရဲ့အဖြေကိုဘုရားရှင်ကပြန်ပြီးတော့ဖြေပြီဘယ်လိုဖြေလဲအိသမေစရိယတန်ယောဇနာခောတိဝါနာမိန္ဒတိဝါမနုဿအတုရဏကကန္တပယေစင်းကြီးတန်ဒီပုထုကယဒေအဝိရာအတန္တအတ္တပတအပြပိစ္ဆဝိဟေရမူအဝိရိနောတိဣတိသနေတဟောတိအထသပဏ္ဏနာဝိရာတတန္တတပတတပြပိစ္ဆဝိဟရံတိတဝိရိနောတိယေဝနမိန္ဒနတ္ထုကိုအစိုးရဖြစ်သောဥတ္တကာရောတကြယေဝသံနတ္ထုတိ၎င်းမနုဿသလူသားတို့တိ၎င်းအတုရာသအတုရာတို့တိ၎င်းနာခသနဂါတို့တိ၎င်းကန္တဗ္ဗသကတိတိကန္တဗ္ဗနတ္ထုတိ၎င်းယေစိညေပုထုကာယအကျင့်အခြားတစ်ပါးသောသတ္တဝါအမျိုးမျိုးတို့တိ၎င်းတန်တိရှိကြပါကုန်၏ဒီထိုသတ္တဝါတို့တိအဝေရံယံညွချင်းကင်းကြကုန်လျက်အတ္တန္တတန်ထာချင်းကင်းကြကုန်လျက်အတ္တပတ္တဆင့်ညပယံသူကင်းကြကုန်လည်းယအပြပိစ္ဆာသိစီယချင်းကင်းကြကုန်လည်းအဝေရီနောယံမရှိကြကုန်ပဲဝိဟရေမှုနေထိုင်လုံးကြပါကုန်၏ဤနိစ္စဤသို့လျှင်နေတံထောတ္တဝါတို့ယတန္တ၌ဟောတိစိတ်အကျံအစီထင်ရှားဖြစ်ပေါ်၍နေပါပေ၏အထသပဏ္ဏထောသို့ဖြင့်စိတ်အကျံအစီထင်ရှားရှိ၍နေပါတော်လည်းပဲဤထောတ္တဝါတို့သည်သဝေရံယံမျိုးရှိကြကုန်လည်းတန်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 ထခြင်းရှိကြကုန်လျက်သတ္တပတ္တဆင့်ပယံသူထင်ရှားရှိကြကုန်လျက်သဗ္ဗပိစ္ဆသိသိယခြင်းထင်ရှားရှိကြကုန်လျက်သဝေရိနောယံထင်ရှားရှိကြကုန်လျက်ဝိထရံတိနေထိုင်ကြရပါ၏ကုန်၏ဣတိဤသို့နေထိုင်ရခြင်းဒီကဣဒ္ဓမေစိယတယောဇနာခောဣဒ္ဓမေစိရိယတယောဇင်တရားနှစ်ပါးကြောင့်သာဖြင့်ဖြစ်ပါ၏၏ဘယ်ကြောင့်ကြောင့်ဖြစ်တယ်လို့ဘုရားရှင်ကအမိန့်ရှိတယ်။အိဒါမေစရိယတရားစဉ်တရားနှစ်ပါးကြောင့်လို့ဒီလိုပြန်ပြီးတော့အဖြေပေး။အဲဒီလိုဖြေပေးလိုက်တဲ့အချိန်ခါမှာအိဒါဘဂဝါသက္ကတဒေဝနာမိန္ဒတာပညာပုံတော်ဗျာဂတိ။အိဒါဤတော်လည်းဘဂဝါဘုံတော်ထောင်းပါတဲ့ခင်ဘုရားရှင်သင်သက္ကတဒေဝနာမိန္ဒတာနတ်တို့တနင်းတကြမဲ့အပညာပြဒနာကိုပုံတော်မူများအသည့်ဖြစ်ဖြစ်ဗျာဂတိဖြစ်ကြတော်မူခဲ့သည်။ဒါတော်တကြားနတ်တရားလူသားရိယအသူရာရိယနဂရိယကန္တပ္ပနဲ့တရားအကျဉ်းအကျဉ်းသောသရဝရိကိုယံမရှိဘဲနေထိုင်ခြင်းကြရဲဒံထားခြင်းမရှိဘဲနေထိုင်ခြင်းကြရဲဆက်ရှင်ဘဲယံသူမရှိဘဲနေထိုင်ခြင်းကြရဲသိခြင်းချင်းကင်းကင်းရှင်းရှင်းဖြင့်နေထိုင်ခြင်းကြရဲယံနေကင်းကင်းရှင်းရှင်းဖြင့်နေထိုင်ခြင်းကြရဲမှန်တယ်ဒါပေမဲ့လို့ဒီသရဝအလုံးသည်ယံနေနဲ့ယံနေနဲ့ယံမျိုးချင်းရှိလျက်တန်လင်းယံမျိုးတွေရှိလျက်တန်လင်းနေထိုင်နေကြရဲဒံထခြင်းဒီထင်ရှားရှိပြီးတော့နေထိုင်နေကြရတယ်။တန်ခြင်းပဲဉာဏ်သူတွေထင်ရှားရှိပြီးတော့နေထိုင်ကြရတယ်။
သိစင်းမှုတွေသင်္ချာကြည့်ပြီးတော့နေထိုင်ကြရဉာဏ်နေသင်္ချာကြည့်ပြီးတော့နေထိုင်ကြရတယ်ဒီလိုနေထိုင်ကြခြင်းဖြင့်ကိုယ့်တဲ့တာမနာလိုခြင်းဆိုတဲ့ဣဒ္ဓတရားဝန်တုံခြင်းဆိုတဲ့မိစ္ဆရိယတရားဒီဣဒ္ဓမိစ္ဆရိယခေါ်တဲ့တန်ရောစဉ်တရားနှစ်ပါးကြောင့်ဒီလိုနေထိုင်ရခြင်းဖြစ်တယ်လို့ဒီလိုဖျက်ခြင်းကအဖြစ်ပေးတယ်အဲဒီလိုဖြစ်နေတဲ့အချိန်ခါမှာတရားတော်တရားကဘာဖြစ်သွားလဲအတ္တမနောသကောဓိဝါနမေတောဘဂဝတောပတိတာအဘိနာတိအနုမောတိယောမေတံဘဂဝါဧဝမေတံဒုက္ကတဒိနာမေတ္တာသင်္ကဝိကတကတံကထဘဂဝတောပညာဝေယကရဏသုတ်တဝတိအတ္တသကောဓိဝါနမေတောနတ္တောသလင်းသကြမေတိဘဂဝတောဘုံတော်၆ပါးသခင်ဖြာရှိပါတိတံဟောကြားပြတာဆုစုမတော်မူအပ်တဲ့တရားဒေသနာတော်ကိုအတ္တမနောနှစ်လုံးဝင်ရောက်သောစိတ်ဓာတ်ရှိခြင်းဖြစ်ပြီးအဘိနန္တိအလွန်နှစ်သက်ခြင်းနဲ့တော့အမှုကလေးပြီးအနုမောတိအလွန်ဝမ်းမြောက်နှုတ်မသာတို့ခေါ်ဆိုကလေးပြီးဘုရားဘုန်းတော်ချုပ်ပါသခင်ဖျားရှင်ဣတံဤသဘောတရားတိအေဝံဤဖျားရှင်ဟောတော်မူသည့်အတိုင်မှန်လားပါပေသည်မြတ်စွာဘုရားသူကတာကောင်းသောစကားကိုဆိုတော်မူတတ်ပါပေသောမြတ်စွာဘုရားဣတံဤသဘောတရားတိအေဝံဤဖျားရှင်ဟောကြားတော်မူသည့်အတိုင်မှန်လားပါပေသည်မြတ်စွာဘုရားဣဒ္ဓဤအမေပြတနာ၌မေဖျာတိမိတော်ရဲ့တန်တာ၌ကိဉ္ခယုံမခြင်းတန်ယုံမခြင်းကိဉ္ခတရားကိုဒိဏကုခလွန်မြောက်ဖြစ်တော်ပါပြီမြတ်စွာဘုရားဘဂဝန္တဘုန်းတော်၆ပါးတခင်ဖျာရှိဝေယကရဏပညာဝေယကရဏမေကုဤအဖြေကိုသုတ်သောဝါကျန္တရာဖြင့်ဖြစ်ပေဝိကတကတံကတသုလောသုလောတုတ္တယုံမခြင်းဝိဇ္ဇင်ကိစ္စတရားကိုကြော်လန့်လွန်မြောက်ဖြစ်တော်ပါပြီမြတ်စွာဘုရားသူကပြန်လျောက်ထားတယ်သူကသိပြင်းနဲ့ကြတယ်ဘုရားရှင်ဒီလိုအဖြေပြလိုက်တဲ့အချိန်ခါမှာဒီအိဿာမိစရိယခေါ်တဲ့တရားစဉ်တရားနှစ်ပါးကြောင့်ယံကင်းပြီးနေခြင်းပါလေနဲ့ယံမကင်းပဲနဲ့နေထိုင်ကြရတယ်တန်ထခြင်းနဲ့ကင်းရင်ရှင်းခြင်းဖြင့်နေထိုင်ခြင်းပါလေတန်ထခြင်းကင်းရင်ရှင်းခြင်းနဲ့မလျော်ပဲတန်ထခြင်းနဲ့အတူတူကနေထိုင်နေကြရတယ်ဆန့်ကျင်တဲ့ဉာဏ်သူမရှိဘဲနဲ့နေထိုင်ခြင်းပါလို့ဆန့်ကျင်တဲ့ဉာဏ်သူတွေဖြင့်အတူရှင်တွဲပြီးတော့နေထိုင်ကြရတယ်။သိစေခြင်းကင်းကင်းရှိခြင်းဖြင့်နေထိုင်ခြင်းပါလို့သိစေခြင်းကင်းကင်းရှိခြင်းနဲ့မလျော်ပဲသိစေရပြီးတော့သာနေထိုင်ကြရတယ်။ဉာဏ်ဒီကင်းကင်းရှိခြင်းနဲ့နေထိုင်ခြင်းပဲလို့ဉာဏ်မျိုးကတည်းကဝိုင်းရံပြီးတော့နေထိုင်ကြရတယ်။လို့ဆိုလို့ရှိရင်ဘုသူကြောင့်လဲ။အဲ့ဒါမေစရိယတန်ရောကျင်တရားနှစ်ပါးကြောင့်ဟုတ်မဟုတ်ကိုဒီပိုင်းလေးဘုန်းကြီးကြီးကပိုက်စိတ်တတ်ပြီးဟုတ်ကိုညွှန်ထားပါနော်ဒီတရားလေးတွေကတရားဝါးတွေကအမြဲတမ်းအစိုးဘက်ကိုပို့ပင်းနေတဲ့တရားတွေဖြစ်ပါတယ်အဲဒီတော့ဒီနေရာမှာဘာကိုဣဒ္ဓခေါ်တယ်ဘာကိုမစ္ဆိယခေါ်တယ်ဒီပိုင်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့စာပေနဲ့မှာတော်တော်လေးရှင်းလင်းပြပြထားတဲ့အပိုင်းယောဂီတွေသိတဲ့သိတဲ့အပိုင်းကြီးတွေဘုန်းကြီးကြီးကဟုတ်ကိုညွှန်ထားတယ်နော်ဣဒ္ဓစရကဘယ်လိုသဘောရှိလဲသဗ္ဗရတ္တမတိနာဥတုယနာလက္ခဏာတ္ထေဝအနဘိရတိရတ္တတေဝိမုခဘာဝပိစုပဌာနာပရတ္တမတိပဋ္ဌာနာသာဓုအိသတရာတိပရတ္တမတိနန္ဒရုပတ်တို့ရဲ့ရှိစဉ်ဥစ္စာတို့ကိုဥတုယနာလက္ခဏာညူစုဆောင်းမြောင်းခြင်းအမှန်လက္ခဏာရှိ၏သူတို့ဘယ်လိုရဲ့ရှိစဉ်ဥစ္စာနဲ့ပတ်သက်ပြီးတော့ညူစုဆောင်းမြောင်းခြင်းသဘောလက္ခဏာသင်္ချာရှိနေတယ်ဒီအိသကနော်စိတ်ထဲမှာစိတ်ထဲမှာကြည့်ကိုယ်စိတ်ထဲမှာဖြစ်ပေါ်နေတဲ့တရားလေးနော်ဘယ်လိုမှလူရင်ရှိရင်ဥစ္စာတွေနဲ့ပတ်သက်ပြီးညှဉ်းဆူစောင့်မြောက်နေနော်ဘယ်လိုညှဉ်းဆူတယ်ဘယ်လိုစောင့်မြောက်တယ်ပြီးတော့ဘုန်းကြီးထပ်ပြောအောင်နော်တတ္ထေဝအနဗိရေတိရတ္တတ္ထေဝထိုသူဘာတို့ရဲ့ရှိရင်ဥစ္စာ၌ပင်ဖြင့်အနဗိရေတိရတ္တမပြောမွေးခြင်းလျှင်လုပ်ငန်းကိစ္စရှိပေ၏သူဘာတို့ရဲ့ကြီးပွားကျန်းသာနေတာကိုလှမ်းကြည့်မယ်ဆိုလို့ရှိရင်ကြည့်ခြင်းနဲ့စိတ်ထားမရှိဘူးပဇံဘဏ္ဍပြကုံဟမ်ပဇံတပြားမှမကုံပဲနဲ့အပေသောဘုံရအတွက်လက်မှတ်ကောင်းကောင်းကြီးရလိုက်တာနော်သူ့ဟာတော့သူ့ဘုံကအားလျော်စားကြီးပွားတယ်တိုးတက်တယ်ချမ်းသာတယ်ဘာဖြစ်လို့ကောကမကြည့်ကြရတာဟမ်ဒီစိတ်ထားကြီးတွေကယုံညံ့တဲ့စိတ်ထားလားမောမြတ်တဲ့စိတ်ထားလားအဲ့ဒီယုံညံ့တဲ့စိတ်ထားကိုမင်းမြူခဲ့တဲ့ပုဂ္ဂိုလ်တွေဘယ်လိုဖြစ်မလဲဒီဘိုင်းကြီးနော်သူတို့ကရှိခြင်းကိုညှို့ဆူနေတယ်ကြည်ကျင်တဲ့စိတ်ထားမရှိဘူးမရှိတော့ဘာလို့လဲတတော်ထောသူတို့ဘာရဲ့ရှိခြင်းမှာဝိမုခဘာဝပိစုပဌာနာမျက်နှာလွှဲ၍နေတတ်တဲ့သဘောတရားဟုရှုနေတော့ယောဂဝတ္တရာပုဂ္ဂိုလ်တို့ဤညာနဲ့ရှိရှိထင်လာကြီး
ဒီအိဋ္ဌတရားကိုဝိပါဒနာဉာဏ်ဖြင့်နှမ်းပြီးရှုတယ်။ခုနာဂမဏမင်းရောက်နေတဲ့ပုဂ္ဂိုလ်ရဲ့သုံးဖို့လက္ခဏာရတ္တပိစုပ္ပံပရထဏီအဖြစ်ရုပ်ပြီးနန္ဒီသိသိတဲ့ပုဂ္ဂိုလ်ရဲ့ဒီအိဋ္ဌတရားကိုနှမ်းရှုလိုက်တဲ့အချိန်ကမှသူတို့ရဲ့ဉာဏ်ထဲမှာဒီအိဋ္ဌသဘောတရားကိုဘယ်လိုတွေ့လဲ။ဝိမုခဘာဝပိစုပ္ပံနာသူတို့ဘာရဲ့စိတ်ရင်းကိုမကြည့်ကျင်တဲ့အတွက်မျက်နှာလွှဲနေတတ်တဲ့သဘောတရားတစ်ခုအဖြစ်နဲ့ဉာဏ်မှထင်လာတယ်။နည်းနည်းလေးကြည့်ပေါ့။တစ်ဖက်ကစိတ်ငြိမ်းကလေးကဝင်နေတယ်နော်။ကိုယ်စဉ်ကကသူ့လောက်အချိုးကမကြဘူးမကြတော့ဘာဖြစ်လဲဟမ်ဘာဖြစ်လဲဘာဖြစ်ကြလဲကြီးကြီးနဲ့စိတ်ဓာတ်ကြီးလားမရှိဘူးအသားလေးမျက်နှာထွက်လိုက်တယ်မမြင်ညောင်းဆောင်ပြီးတော့နေလိုက်တယ်နော်သူတို့ဘာရဲ့ကြီးစဉ်ကနေပြီးတော့မျက်နှာလွှဲကျင်တဲ့စိတ်ဓာတ်ရှိဒီအိဋ္ဌာလူဘာကိုအကြောင်းခံပြီးဖြစ်ပေါ်လာရတယ်လို့မေးတော့ပရတ္တံပတ္တိပရဒဏသူတို့ဘာရဲ့ကြီးစဉ်ကအိဋ္ဌာဖြစ်ပေါ်ဖို့ရန်အတွက်အနိကဆုံးအကြောင်းတရားတစ်ခုပဲအဲ့လိုပုဂ္ဂိုလ်မှဒီသရဝဉ္ဇဉ်ကြီးတဲ့ကအိတ်တာဖြစ်ဖို့ရန်အနိကဆုံးအကြောင်းတစ်ခုဖြစ်ရတယ်လို့ပြန်ပြောပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာညောနိသောမနတိကာရခေါ်တဲ့နိမလမ်းမှနှလုံးမသွင်းတတ်တဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှာသရဝတို့ရဲ့ကြီးစဉ်ဥစ္စာတွေအိတ်တာတရားထင်ရှားဖြစ်ဖို့ရန်အတွက်အနိကဆုံးအကြောင်းတစ်ခုပဲနော်နောက်တစ်ခုမစ္စရိယမစ္စရာဘာဝမစ္စရိယဝန်တိုတဲ့သဘောတရားကိုမစ္စရိယတို့ခေါ်တယ်။အဲဒီဝန်တိုတဲ့သဘောဆိုတာကဘယ်လိုလဲ။တန်လတ္ထနံဝလဘိတဗန္နံဝအတ္တနောတံပတိနနိကုဟနလက္ခဏံ။လတ္ထနံဝယပိမူလီဖြစ်ကြကုန်သောလဘိတဗန္နံဝယလတ္ထမူလီဖြစ်ကြကုန်သောအတ္တနောတံပတိနမိမိရဲ့စီစဉ်ဥစ္စာတို့ကိုနိကုဟနလက္ခဏံနှယဝခြင်းသဘောလက္ခဏာရှိ၏။ယပိတဲ့မိမိစီစဉ်ကိုလည်းသူတို့ဘတ်တို့နဲ့ဆက်ဆံမှာသိခံနိုင်တဲ့စိတ်ဓာတ်မရှိဘူးညလတ္တဖြစ်တဲ့မိမိစိတ်ရင်းဒီကိုလည်းသူတော်ဘုရားနဲ့ဆက်ဆံတာအလိုမရှိဘူးသူကသိဝင်ထားတယ်ဒီဘဝရဲ့ဘာမြပို့ပြီးသင်ချပါတယ်နော်မိမိရဲ့ဇီဝရင်းဈေးွက်ကလေးနဲ့ပတ်သက်ပြီးတော့သူတော်ဘုရားတွေမသိအောင်သိဝဲပြီးတော့မထားဘူးလားထားတယ်ဘုန်းကြီးမမောင်မင်းကတက္ကတုံဆက်ပြီးတော့ရှောက်တယ်တပည့်တို့အေးဆန်ချာတဲ့ဘယ်ဘုံဘယ်ဘင်းဘယ်နည်းအဖြစ်ဒီအရေးဒီကိုဖြောဆက်ရမယ်ဆိုတာတပည့်တော်ရဲ့အမေရဲ့တပည့်တော်ရဲ့အဖေရဲ့တပည့်တော်ရဲ့ဒီ၃ယောက်ပဲသိတယ်ဒီနီးလန်းကိုဘယ်သူမှမသိဘူး။ဟော။လင်းဝယ်မထားဘူးလား။လင်းဝယ်ထား။မိမိရလက်တက်ဖြစ်တဲ့ဒီအေးရောင်းလိုက်ခြင်းဒီဟူသောအကြောင်းတရားကြောင့်ရရှိမဲ့လက်လဘဒီကိုသူတို့ဘာလို့မရအောင်မိမိတို့ကလင်းဝယ်ထားတဲ့သဘောမရှိဘူးလား။ရှိရင်အဲ့ဒါဘာမှမဖြစ်ဘူးမထင်နဲ့တော့ဒါအကုသိုလ်ပဲ။နော်။နာဟိဓမ္မအဓမ္မသဥဘောတမဝိပါကိနောအဓမ္မနိရိယနေတိဓမ္မပပိတိတုခတိဓမ္မနဲ့အဓမ္မနှစ်ခုရှိတယ်အဓမ္မကငရဲ့ကိုဆောင်ပုတ်တတ်တဲ့သဘောရှိတယ်ဓမ္မကကောင်းရာသူကတိကိုဆောင်ပုတ်တတ်တဲ့သဘောရှိတယ်သူမြတ်တဲ့အကျိုးဘယ်လိုမှမပေးနိုင်ဘူးနော်ဓမ္မနဲ့အဓမ္မမှာအဓမ္မကမကောင်းတဲ့အကျိုးကိုသာပေးနိုင်စွမ်းဟာရှိတယ်ကောင်းတဲ့အကျိုးကိုသူပေးနိုင်လားမပေးနိုင်ဘူးတတံယေဝပရိဟိတာတာရဏဘာဝအကမနာရတံတတံယေဝထောမိမိယာပိယလတံဖြစ်တဲ့စီတဲ့ဥစ္စာတို့ကိုပင်လျေပရိဟိသရဘာတို့နှင့်တာရဏဘာဝအကမနာရတံဆက်စံသည့်အဖြစ်ကိုတိမကနိုင်ခြင်းသဘောလက်ခဏလုပ်ငန်းကိစ္စရှိ၏မိမိယာပိစီစဉ်သို့မဟုတ်ယဇဉ်ယလတံစီစဉ်တွေကိုလာပြီးသရဘာတို့ကဆက်စံမယ်လာပြီးထိမယ်ဆိုရင်နည်းနည်းမှအထိမခံနိုင်ခြင်းဆိုတဲ့လုပ်ငန်းကိစ္စရှိတယ်ငါကကွာစိတ်ချင်းနှမျောလို့ပြောတာမဟုတ်ပါဘူးဒီလိုလာပြီးစွန်ခတာကငါနည်းနည်းလေးမှမခံနိုင်ဘူးတဲ့ဟောဒီပုံစံမျိုးတတိလည်းမခံနိုင်သမီးတိလည်းမခံနိုင်အဖိုးကြီးတိလည်းမခံနိုင်အပွားကြီးတိလည်းမခံနိုင်ဘူးဟုတ်တယ်မလားဒီစဉ်ဥစ္စာတွေနာမကဘူးတက်ရှိတက်မဲ့ကာမဝတ္ထုအဆုစုကိုလာထည့်ရင်ကခံနိုင်မှာမလားမခံနိုင်ဘူးလာပြီးဒီလိုစွန်ခတာကနည်းနည်းလေးမှလက်ခံနိုင်တဲ့သဘောမရှိဘူးအဘိုးကြီးဆိုလို့ညကဘုန်းကြီးကစဉ်းစားတယ်ညကဘုန်းကြီးတို့ခန့်နဲ့စက်မိတော့တက်ကစရမမင်းကြီးကမဲသူစားပေါ့လေသူစားတာကိုတရားမင်းကနေပြီးတော့ပန်းကုန်းဆွတ်လိုက်တော့လက်ဆွဲပြီးတော့ပြေးတော့နောက်ကနေတရားအိုးဆိုပြီးတော့လိုက်ကြတယ်တက်ကစရတရားအိုးကြီးနဲ့တို့ဒီနတ်သမီးလေးနဲ့ဘယ်လိုမှမပြေးနိုင်ဘူးဆိုပြီးလိုက်ကြတော့ဘုန်းကြီးကစဉ်းစားတယ်ဘုန်းကြီးတို့ဗမာစကားလုံးနဲ့မှတရားအိုးလို့မသုံးဘဲနဲ့တရားအိုးဆိုပြီးသုံးတယ်နော်ဒီတက်ကြအောင်ဆိုတာဘယ်ကလာတယ်လို့ဘုန်းကြီးကဒီနေ့တနေ့လုံးတော့တော့ပြီးခဏခဏသတိရတယ်ဒီတက်ကသရဆိုတဲ့စကလုံးကနေလာနေနေပြူတယ်တက်ကကိုဘုန်းကြီးတို့ကတက်ကြဆိုပြီးတော့ရှေ့တုန်းကဘာသာပြန်တယ်
ဇရကအိုရာပဲဒါကြောင့်တရားအိုတရားအိုဆိုတဲ့ဒီစကားလုံးကလာနေတဲ့တူတယ်လို့ခွန်ကြီးကမှတ်ရတယ်နော်အခုဒီနေရာမှာအဲ့ဒီတရားအိုဖြစ်တဲ့အဖိုးကြီးကိုအတိခံနိုင်လားမခံနိုင်ဘူးဒီကောင်မနဲ့တော့ကြောင်တောင်လာပြီးနှိုက်တယ်ဟောဖြစ်ပြီဒါခံနိုင်လို့လားမခံနိုင်လို့လားမခံနိုင်ဘူးနည်းနည်းမှအဖြစ်တော့မခံနိုင်ဘူးသွားတော့မဖြစ်နဲ့နော်ပြဿနာပဲဒါကသူကခံနိုင်တဲ့စွမ်းအားကိုမရှိဘူးဒီမိစ္ဆရိယရဲ့သဘောကနောက်ကတုကေစုကတာပိစုပဋ္ဌာနာဝါခန့်စက်တဲ့အတွင်အဖြစ်နဲ့ဉာဏ်နဲ့ထင်လာတယ်။ဒီမိစ္ဆရိယတရားကိုလှန်ရှုလိုက်တဲ့ပုဂ္ဂိုလ်ရဲ့သဘောဉာဏ်နဲ့မှထင်လာပုံလေးပဲ။ကတုကေစုကတာပိစုပဋ္ဌာနာအသင်္ခောတနာပိစုပဋ္ဌာနာနံပါတ်၄က။ဘုန်းကြီးတို့ကြက်တောင်လေးပေါ့။မီးရှို့ကြည့်လိုက်လို့ချင်းကြက်တောင်မွှေးလေးတွေကရှုံ့သွားပြီးမသွားဘူးလား။တွန့်သွားတယ်။ဒီတိုင်းပဲမိမိစည်းစိမ်ကိုလာပြီးတစ်ဖက်သားပုဂ္ဂိုလ်ကလာပြီးထိမယ်မိမိစုကကိုလာလို့မယ်ဆိုလို့ချင်းပြိမိနေစွမ်းအားမရှိဘူးစိတ်ဓာတ်ကဘာဖြစ်လဲနောက်တွန့်သွားတယ်တွန့်ဆုတ်တဲ့သဘောနောက်တနည်းကတော့ကတုကေစုကတာပိစုပဋ္ဌာနာလေခန်းစက်တဲ့သဘောတရားအချင်းနဲ့ဉာဏ်နဲ့ထင်လာတယ်ငါကကွာနှစ်မျိုးလို့ပြောတာမဟုတ်ငါသိချင်းငါဒီလိုလာစော်ကတာနည်းနည်းမှမခံနိုင်ဘူးဟောဒီပုံစံပဲနော်နော်အတ္တတံပတိပဋ္ဌာနာမိမိရဲ့စည်းစိမ်ဖြင့်အနိကဆုံးအကြောင်းဖြစ်တယ်ဆိုပြီးဒီလိုဖော်ပြထားတယ်။ဒီလိုဖော်ပြရုံနဲ့နားလည်တဲ့ပုဂ္ဂိုလ်လည်းရှိချင်းရှိမယ်။ဒါပေမဲ့နည်းနည်းလေးဒီအကြောင်းနဲ့ပတ်သက်ပြီးဘုန်းကြီးတို့သိတယ်နော်။သိတယ်ကအထက်ကကတော်ကြည်ကြည်ပြညာလေးဖွင့်ဆိုထားတယ်။ဣမိတပန္နဣဒ္ဓယခေယနာလက္ခဏာအာရအာဂရိကေနာဖြင့်အနာဂရိကေနာဖြင့်ဒီဝေဒပံဒီဣဒ္ဓယညူစုဆုံးမြောက်နေတဲ့သူတော်ဘုရားရဲ့စည်းစိမ်ကိုရှုံ့ချတတ်တဲ့သဘောလက္ခဏာခိယနာဆိုတာကသူကဥဒ္ဒယနဲ့အိဒ္ဓာဥဒ္ဒယနလက္ခဏာလို့လည်းဖွင့်တယ်ခိယနာလက္ခဏာလို့လည်းဖွင့်တယ်ညူစုစောင်းကောင်းနေဆိုတာကခိယနာရှုံ့ချတယ်ဘယ်လိုရှုံ့ချလဲသူတို့ဘာရဲ့ကောင်းနေတဲ့စည်းစိမ်ကောင်းနေတဲ့အရာဝတ္ထုတွေကိုသူကမကောင်းပါဘူးဆိုပြီးသူကရှုံ့ချပြစ်ခြင်းတယ်သူဟာလားအကောင်းပဲသူများဟာကောင်းနေလို့သူကတိတ်ပြီးတော့မပြောခြင်းဘူးနော်အဲ့ဒီသူတို့ဘာရဲ့စည်းစိမ်ဥစ္စာကိုရှုံ့ချတတ်တဲ့သဘောလက္ခဏာရှိတယ်ဒီအိဒ္ဓာကိုအာဂါရိကအနာဂါရိကနှစ်မျိုးခွဲပြီးတော့ဒီညမှာပြတယ်လေနော်အယံတိထောင်လူပေါင်းမှာနေထိုင်နေတဲ့ပုဂ္ဂိုလ်ဒီမှာလည်းဒီအိဒ္ဓသဘောရှိတယ်အယံမထောင်တဲ့ယဟန်ပေါင်းတို့ဝင်ရောက်ပြီးရှင်ပြုတ်နေတဲ့ပုဂ္ဂိုလ်ဒီမှာလည်းဒီအိဒ္ဓသဘောကရှိနေပါတယ်ဘယ်လိုရှိတယ်အာဂါရိကဟိဧကိသကတိဝဏိသာတိတို့အညတရေနာအာဇီဝေနအတ္တနာပုရိသကာရဏိတာယဘဒ္ဒကံယနဝဝဟနဝယရဏဝလဘတိအာဂရိကောအိယတိထောင်လူပေါင်းမှနေထိုင်တဲ့ပုဂ္ဂိုလ်သည်ဣဂိသောအချောသောအာဂရိကောအိယတိထောင်လူပေါင်း၌နေထိုင်တဲ့ပုဂ္ဂိုလ်သည်ဂတိဝဏိသာတိသူကုံတွဲခြင်းလည်းလိုခြင်းစတဲ့လုံငန်းရတ္တတွင်အညတရေနတခုခုသောအာဇီဝေနအတ္တမွေးဝမ်းကြောင့်လုံငန်းရဖြင့်အတ္တနာမိမိဘုရိသာကာရံယောက်ျားတို့ရဲ့ဆွေးနွေးလဝရိယကိုနေတရားအမိပြု၍ဘဒ္ဒကံကောင်းမွန်သောယန္နဝံယင်ကိုသော၎င်းဝါဝဟနံဝါလှဲကိုသော၎င်းယရဏဝံယရဏကိုသော၎င်းလဘတိယတိဝေဤတချို့တချို့သောအယတိတော်လူပေါ်မှာနေထိုင်တဲ့ပုဂ္ဂိုလ်ကြီးကုံသွင်းခြင်းလည်းလုပ်ခြင်းအဆက်ရှိတဲ့ကောင်းမွန်မှန်ကန်နေတဲ့သမ္မာအာဇီဝလုံငန်းရတခုခုဖြင့်ကျိုးစားအပ်ထုတ်လိုက်ရင်မိမိရဲ့ရုပ်ကြံသူရဲ့ဇေလုလဝရိယအသိဉာဏ်တွေကိုအမှီပြပြီးတော့ရှားဖွေတယ်ဇေလုံးလဝရိယအတိညာဆိုပြီးဘုန်းကြီးကတော့ညောပြောလိုက်တာပါဒီညမှာဘုန်းကြီးနည်းနည်းကြားပြဆွေးနွေးတခုတော့ပြောချင်ပါတယ်နော်ဘုန်းကြီးတို့လူသားတွေနဲ့လက်ပြနှလုံးကမြဲပြမြဲလောကလေးနဲ့တူးကြီးတဲ့သဘောတော့မရှိဘူးလူဘုံလူလောကဆိုတာကဥဋ္ဌာဏုဖလုတ်ဥဋ္ဌာဏဖလုပဇီဝိဘုံလို့ခေါ်ပါတယ်ဥဋ္ဌာဏဖလုပဇီဝိဆိုတာကထကြလုံးလဝရိယကိုရှင်းရင်တင်ပြီးတော့အသက်မွေးရတဲ့ဘုံပဲငရဲဘုံတို့နတ်ဘုံတို့ဆိုတာကတော့ကာမဖလူပဇီဝိဘုံ။ကံရဲ့အကျိုးတရားကိုအမှီပြုတ်ပြီးတော့အသင်မွေးရတဲ့ဘုံတွေဖြစ်တယ်။ဘုံဌာနချင်းမတူကြဘူး။လူပြင်လူလောကကဥဌာဏဖလူပဇီဝိဘုံဖြစ်တော့ထပ်ကြွလုံးလဝရိယကိုရှေ့တန်းတင်ပြီးတော့အလွတ်လွတ်။အဲဒီလိုအလွတ်လွတ်တဲ့အပိုင်းမှာလုံးလဝရိယတစ်ခုတည်းနဲ့ပဲလူရင်းကိစ္စပြီးပါသလားဆိုတော့ဒီလိုမဟုတ်ပါဘူးနော်။ကံရဲ့ဉာဏ်ရဲ့ဝရိယရဲ့ကံစရကတော့အတိတ်ကြောင့်နဲ့သက်ဆိုင်ပါတယ်။အတိတ်ကရှိမှုထားတဲ့ပါရမီအခြေဝါအကောင့်နေတဲ့တော်ကောင်းတို့အဖို့ဒီကံကလည်းအပိထောက်ပါခဲ့မယ်။ဉာဏ်ကလည်းရှိခဲ့မယ်။ဝရိယကလည်းရှိခဲ့မယ်ဆိုရင်တော့ကြီးပွားတိုးတက်တဲ့သဘောရှိ။ကံမရှိရင်တော့ဉာဏ်ရှိတိုင်းနဲ့မွေးတတ်ပါတယ်။
ဒီဘိန်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးဘုသူတန်လေးတက်ခုတော့ထပ်ပြောမယ်ခဏခဏတော့ပြောမှုပါတယ်နော်ငင်္ဂမြင့်ထဲမှာတင်္ဂါဒီတူငါဖန်လိုက်တဲ့အခါငကင်းသုံးကောင်ရတယ်ငကင်းတစ်ကောင်ကကံကိုယုံတယ်ငကင်းတစ်ကောင်ကဉာဏ်ကိုယုံတယ်ငကင်းတစ်ကောင်ကတော့ဝရိယကိုယုံတယ်လောအားကိုသူကယုံတယ်ငကင်းသုံးကောင်လျှော်နေထက်ထားလိုက်တဲ့အချိန်ကမှလောအားကိုယုံနေတဲ့ဝရိယကိုယုံနေတဲ့ငါကမလုပ်တဲ့တစ်ဖက်ဖက်နဲ့ထပ်ပြီးခုံတယ်ခုံတော့တင်္ဂါဒီကလည်းစိတ်မရှိတာနဲ့တက်နေရပ်ပြီးတတ်ပလိုက်တော့သူလည်းဟိုးတဲ့ရောက်သွားနောက်ငါးတကောင်ကတော့သူကငါကံရှိလို့ရှိရင်လွတ်လိမ့်မယ်သူကဒီလိုဘာမှမလုပ်ဘူးငြင်းနေတယ်နောက်ငါးတကောင်ကျတော့သူကညံကိုယုံနေဘယ်ချိန်ကမှငါကျိုးစားအထုတ်သင့်နေဆိုတာကိုသူကအချက်ကိုစောင့်နေတယ်တင်္ဂါရကလည်းကံကြက်ကံဒီလေနဲ့နင်းပြီးတော့ကံပေါ်တက်လိုက်တဲ့အခါလှေကစောင့်အပ်သွားသူကဇက်ခနဲ့ဆိုခုံချလိုက်တော့လွတ်သွားတယ်ကံကိုတက်တဲ့ယုံနေငါကငါကံရှိလို့ရှိရင်တော့လွတ်လိမ့်မယ်ဆိုပြီးဘာမှမလုပ်ဘဲနဲ့